အားလုံးမင်္ဂလာပါရှင်ကိုကျေစု channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ဗီဒီယိုလေးကတော့အခုမြင်နေရတဲ့ပန်းပွင့်ဘဝထိုးနည်းလေးကိုမျှဝေပေးပါမယ်ဒီဘဝလေးကိုကြတော့ဆွေမြက်ကအဖြူရောင်လေးရကျင်လို့အဖြူရောင်လေးထိုးပြီးကိုယ်တိုင်သုံးမလို့ပါနော်သုံးပြထားတဲ့ခြီကတော့အင်အား2ခြီကို SI 1.2ကိုသုံးပြပြီးထိုးထားတယ်ဆွေမြက်နဲ့ site တူထိုးမယ်ဆိုရင်တော့ခြီကနှလုံးနဲ့တဝက်လောက်ကုန်ပါတယ်နော်ဆွေမြတ်ပြောသွားတဲ့ခြေလုံးနဲ့ကုံချမ်းတွေမာယူအားပေးခြင်းနဲ့ဆိုရင်တော့ကိုကျေစုဟမ်မေရှော့ဖိတ်မှာမာယူအားပေးလို့ရပါတယ်။ထိုင်းပင်နေရာမဆိုးပို့ပါတယ်နော်။ Okay ဒါဆိုရင်ဒီပဝါလေးကိုဘယ်လိုထိုးမလဲဆိုတာစာလိုက်ကြရအောင်နော်။ပထမဆုံးအနေနဲ့ဆွေမြတ်တို့ဖွင့်မီထိုးမယ်နော်။ခွင်းရှင်လေးလုတ်ပြီးတော့ဖွင့်မီ၈ခါထိုးမယ်။1 2 3 4 5 6ခေါ်ရှိဖွင့်မီ၈ခါထုတ်ပြီးဆိုရင်ပထမဆုံးပေါက်မှာရက်ကော်လေးနဲ့ချိန်လိုက်မယ်ဝိုင်းလေးဖြစ်သွားဒါမျိုးလေးရမယ်နော်ဒါမျိုးလေးရမယ်ဆိုရင်ဖွင့်မီတစ်ချက်ထုတ်ပြီးတော့ဒီပေါက်ထဲမှာတိုင်တို့16ခါထုတ်မယ်1 2ဒီစလေးကိုပါသိမ်းသွားမယ်နော်တခါတည်း3 4 5ဒီပေါက်ထဲမှာတိုင်တို16တိုင်ရအောင်ထိုးသွားပါတိုင်တို16တိုင်နဲ့အဝိုင်းလေးဖြစ်သွားပြီဆိုရင်ပထမဆုံးပေါက်မှာထိတ်လေးမှာရက်ကော်လေးနဲ့ချိန်လိုက်မယ်ဒါမျိုးလေးရပြီဆိုရင်ဖွင့်မီ3ခါထိုးမယ်ဖွင့်မီ3ခါကတိုင်တစ်တိုင်စာပြီးရင်အလယ်မှာချားဖို့အတွက်ကဖွင့်မီ3ချက်စုစုပေါင်းဖွင့်မီ6ခါထိုးမယ်ပြီးလို့ရှိရင်တစ်တစ်ပေါက်ကြော်ပြီးနောက်တစ်ပေါက်မှာတိုင်ရှိတစ်တိုင်ထိုးမယ်ဖွင့်မီ3ခါထိုးမယ်တပေါက်ကြော်ပြီးတော့တပေါက်ကြော်ပြီးနောက်တပေါက်မှာတိုင်ရှိတတိုင်ထိုးမယ်ဖွင့်မီ3ခါထိုးမယ်တပေါက်ကြော်ပြီးတော့နောက်တပေါက်မှာတိုင်ရှိတတိုင်ထိုးမယ်ဒီလိုပုံစံနဲ့ပတ်လည်ထိုးလာမယ်เนาะโอเคဒီမှာဆွေမြတ်တို့တိုင်လေးတွေထောင်လာတာဖွင့်မီ3ချက်ကိုပါရေးတယ်เนาะ1 2 3 45 6 7 8တိုင်ရပြီဆိုရင်ဒီပုံစံလေးရမယ်ဒါဆိုရင်ဒီနေရာမှာဖွင့်မီ3ချက်ထိုးမယ်ပြီးရင်ဒီမှာ1 2 3 3ခုမြောက်ရဲ့ဖွင့်မီပေါက်လေးမှာရက်ကော်လေးနဲ့ချိန်လိုက်မယ်ဒါဆိုရင်ပတ်လည်လေးရသွားပြီเนาะပတ်လည်ရသွားပြီဆိုရင်ဒီပေါက်ထဲကိုရက်ကော်လေးတစ်ချက်ရွှေ့လိုက်ပါဒါမျိုးပြီးမှဖွင့်မီ3ခါထိုးမယ်ပြီးရင်ဒီပေါက်ထဲမှာတိုင်ရှိ12 3 4ရိုးရိုးတိုင်ရှိနော်5 6 9နော်9ရပြီအ6ပဲမလို့9မဟုတ်ဘူး6ပဲထိုးမယ်ဒီဖွင့်မီ3ချက်ကိုပါရေလို့ရှိရင်တော့9ဖြစ်သွားမယ်နော်1 2 3 4 5 6 9ဖွင့်မီ3ချက်နဲ့ဆိုရင်9ဒီလိုပုံစံလေးရမယ်ဒါဆိုရင်ဖွင့်မီတစ်ချက်ချပြီးတော့နောက်တစ်ပေါက်မှာမှတိုင်ရှိ9တိုင်ထိုးမယ်1 2 3 4 5 6 9เนาะဒီမှာဒါမျိုးပြီးလို့ရှိရင်ဖွင့်မီတစ်ချက်ချာဒီမှာ9ဖွင့်မီတစ်ချက်ချက်တစ်ချက်ချာချပြီးတော့9 9နဲ့ပတ်လည်ထိုးသွားမယ်เนาะအဆုံးကိုရောက်ရင်ပြန်ကြည့်ပါမယ်โอเคဒီမှာဆွေမြတ်တို့ထိုးလာတာပတ်လည်ဒီပုံစံလေးရပြီเนาะဒါဆိုရင်ဖွင့်မီတစ်ချက်ထိုးပြီးလို့ရှိရင်ဒီဖက်မှာ1 2 3ရက်ထိတ်လေးမှာရက်ကော်လေးနဲ့ချိန်လိုက်မယ်ဒါဆိုဒီပုံလေးရမယ်ဒါဆိုနောက်တစ်ဆင့်ကိုတက်မယ်နောက်တစ်ဆင့်ကိုတက်ဖို့အတွက်ဖွင့်မီ3ချက်ထိုးမယ်ပြီးလို့ရှိရင်ဖွင့်မီ3ချက်ကတတိုင်သူ့ရဲ့နဘေးကတိုင်လေးတွေမှာတပေါက်မှာတတိုင်နဲ့ထိုးသွားမယ်နော်ဖွင့်မီကိုပါရေလို့ရှိရင်တော့9တိုင်ရှိရမယ်3ရပြီနော်4 5 6 9 9တိုင်နော်ဒီလိုမျိုး
ခုနှစ်တိုင်ရပြီဆိုရင်ဖော်မီ၅ခါပြန်ထိုးမယ်ပြီးရင်နောက်ထပ်ဒီဘက်မှာခုနှစ်တိုင်ပြန်ထိုးမယ်၁၂၃၄၅၆ခုနှစ် ဒါမျိုး ပြီးရင်ဖော်မီခုနှစ်၁၂၃၄၅အဖော်မီ၅ခါပြီးရင်ခုနှစ်ဖော်မီ၅ခါခုနှစ်ခုနှစ်နဲ့ပတ်လက်ထိုးသွားမယ်เนาะအဆုံးကိုရောက်ရင်ပြန်ကြည့်မယ် Okay နော်ဒီမှာဆွေမတို့ပတ်လက်လုံးဒီလိုပုံစံနဲ့ထိုးလာပြီးပြီဆိုရင်အဆုံးတက်မှာလဲပဲဖော်မီ၅ခါဒီလိုရှိရင်ဒီမှာ၁၂၃ရဲ့ထိတ်လေးမှာရှက်ကော်လေးနဲ့ချိန်လိုက်မယ်เนาะ ဒါဆိုရင်ဒီလိုပုံလေးရမယ်ဒီလိုပုံလေးရမယ်ဆိုရင်ဒီမှာဖော်မီ၅ခါထိုးအဲ၃ခါထိုးမယ်ပြီးရင်ဓာတ်၁ရပြီเนาะအဲ့မှာရင့်ထားပြီးတော့တစ်ပေါက်မှာနှစ်ခုကိုဖြုတ်ပြီးတော့အဲ့ထဲသိမ်းထားမယ်ပေါက်တိုင်းမှာတိုင်လေးတွေထိုးပြီးတော့နှစ်ခုကိုဖြုတ်ပြီးဒီလိုသိမ်းထားမယ်အကောင်လုံးခုနှစ်တိုင်လုံးကိုအဲ့လိုသိမ်းထားမယ်เนาะ ဒီတန်းမှာကျတော့ဖော်မီ၃ခါဦးပါရေးထားတယ်ဒီတစ်ခုမှာအဲ့ထဲမှာဒီလိုရှိနေပြီဆိုရင်တစ်ခါတည်းချုံလိုက်မယ်ဒီလိုပုံစံလေးပြီးရင်ဒီအထိတ်မှာစလေးတစ်ချက်တန်းလိုက်မယ်ပြီးမှဖော်မီ၅ခါ၁၂၃၄၅ပြီးရင်ဒီမှာချိန်မယ်ဖော်မီ၅ခါ ပြီးရင်ဒီမှာခုနှစ်တိုင်ကိုခုနှစ်ချက်ထိုးပြီးမှတစ်ခါတည်းဖြုတ်မယ်စုချွတ်မယ်เนาะ၁၂၃၄၅၆ခုနှစ်ဒါမျိုးเนาะ ပြီးရင်တခါတည်းစုချုံမယ်တင်းအဲအရင်ဆုံးအရင်တက်လိုက်မယ်တစ်ချက်ပြီးမှတင်း၂၃၄၅ပြီးရင်ဒီမှာချိန်မယ်တင်း၂၃၄၅ပြီးရင်ဒီမှာဒီပုံစံနဲ့တပတ်လည်လုံးရအောင်ထိုးသွားမယ်เนาะအဆုံးကိုရောက်ရင်ပြန်ကြည့်မယ် Okay เนาะဒီမှာဆွေမပြောသလိုထိုးလာပြီးပြီဆိုရင်ဒီလို ပန်းပွေဝိုင်းလေးရမယ်เนาะဒီပုံစံလေးရမယ်ဒါဆိုရင်ဒီမှာပုံမှန်တိုင်းဖွင့်မီ၅ခါထိုးပြီးလို့ရှိရင်ဒီမှာရှက်ကော်လေးနဲ့အဲတိုင်တိုလေးနဲ့အရင်ချိန်မယ်เนาะပြီးမှဖွင့်မီ၂ခါဖွင့်မီ၂ခါထိုးပြီးရင်ဒီထိတ်မှာတိုင်ရှီလေးနဲ့ချိန်ပေးပါအလယ်မှာကြနေအောင်လို့เนาะဒါမျိုးလေးဒါဆိုရင်ပတ်လေဒီပုံစံလေးဖြစ်သွားတာပေါ့เนาะဒါမျိုးလေး โอเคဒါဆိုဆွေမတို့ကနောက်တစ်ဆင့်နောက်ဆုံးဆစ်ကိုတက်မယ်ဆိုရင်ဒီမှာဖွင့်မီ၅ခါ၃မဟုတ်၆ခါထိုးလို့ရတယ်เนาะ၃၄၅ခါပဲထိုးမယ်ဆွေမကပေါ့ပေါ့လေးထိုးတယ်ပြီးရင်ဒီမှာတစ်ချက်၅ခါနဲ့၁၁၂၃၄၅၅ခါနဲ့နောက်တစ်ပေါက်မှာတစ်ခါချိန်နှစ်ခုရပြီเนาะ၁၂၃၄၅၅ခါနဲ့နောက်တစ်ပေါက်မှာတစ်ခါချိန် ၃ခါရပြီပြီးရင်၁၂၃၃ခုရပြီဆိုရင်ဒေါက်အတွက်၁၂၃၄၅၆ခွန်ရှိ၉၀၁၁ဒေါက်မှာကြတော့၁၁ခါပြီးရင်ပုံမှန်တိုင်းချိန်ဒီလိုမျိုးဒေါက်လေးလုပ်ဖို့အတွက်ပြီးရင်ဒီမှာ၁၂၃၄၅ဒီမှာချိန်၅ခါနဲ့တိ 1 2 3 4 5ခါနဲ့6 2ရပြီเนาะ1 2 3 4 5ခါနဲ့3ခုမြောက်6ပြီးရင်1 2 3 4 5 6ခွန်ရှိ9 10 11ဒေါက်ဒါမျိုးအကုန်လုံး4ဒေါက်ဖြစ်အောင်လုပ်တယ် 1ဒေါက်2ဒေါက်ပြီးရင်ဒီပုံစံတိုင်းထိုးလာပါအဆုံးကိုရောက်ရင်ပြန်ကြည့်မယ်เนาะ
โอเคเนาะဒီမှာဆွေမြတ်ထိုးလာတာထောက်၄ထောက်ရပြီ1 2 3ဒီမှာ17ဖွင့်မြေ17ခုထိုးထားတယ်เนาะ17ခုပြီးလို့ရှိရင်ပြီးလို့ရှိရင်ဒီမှာဆွေမြတ်တို့စထားတဲ့နေရာလေးမှာတိုင်ထိတ်လေးမှာရှက်ကော်လေးနဲ့ဝင်ချိတ်လိုက်မယ်ဒါမျိုးပြင်ချီဖြတ်လိုက်မယ်เนาะဒါဆိုရင်ဆွေမြတို့ရဲ့ပွင့်ဖက်လေးတစ်ခုပြီးသွားပြီဒီပုံစံလေးရမယ်ဒါမျိုးလေးဒါမျိုးလေးရမယ်เนาะအမှန်ကဒီပုံစံလေးကိုေးနေလို့ဆွေမြဟာကမိဖို့တိုက်ပြီးရင်ဒီပုံလေးဖြစ်သွားတယ်ဒါမျိုးလေးเนาะโอเคဒါဆိုရင်ဆွေမြတို့ကဆက်မယ်တပွင့်နဲ့တပွင့်ကိုဆက်မယ်เนาะအစလေးတွေကိုကြာတော့တစ်ခါတည်းသိရင်လည်းသိမ့်သွားမယ်เนาะဒီစလေးတွေကိုဆွေမြတို့ကနောက်တပွင့်ကိုဆက်မယ်ဆိုရင်နောက်တပွင့်ကိုလည်းပဲပုံမှန်တိုင်းထိုးမယ်ပြီးလို့ရှိရင်ဒီမှာနောက်ဆုံးဆင့်မှာ5ခါနဲ့1 5ခါနဲ့2 5ခါနဲ့3လုပ်ပြီးလို့ရှိရင်ဒီနေရာမှာဆက်မယ်ဒီနေရာမှာဖွင့်ပြီး17ခါထိုးတဲ့နေရာမှာဖွင့်ပြီး5ခါပဲထိုးမယ်ဖွင့်ပြီး5ခါထိုးပြီးရင်အလှဆိုလှမလှဆိုမလှတေချာကြည့်ပေးပါเนาะဒီလိုမျိုးကြောချင်းကတ်ဆက်မယ်မလှတဲ့ချင်းချင်းဒီမှာဆက်တဲ့တိုင်းထိုးထားတဲ့နေရာမှာဝင်ချိတ်မယ်ဒါမျိုးဝင်ချိတ်မယ်เนาะပြီးရင်ဖွင့်မြေ5ခါပြီးရင်ဒီဖက်မှာနောက်တစ်ပေါက်မှာလာချိတ်မယ်ပုံမှန်တိုင်းဖွင့်မြေ2ချက်ထိုးမယ်ပြီးနေတဲ့ပွင့်မှာဝါချိတ်မယ်ဖွင့်ပြီးနှစ်ချက်ထိုးမယ်မပြီးသေးတဲ့ပွင့်မှာတိုင်တူနဲ့လာချိတ်မယ်ဖွင့်ပြီးနှစ်ခါထိုးမယ်ပြီးနေတဲ့ပွင့်မှာတွားချိတ်မယ်နောက်တစ်ပေါက်မှာဖွင့်ပြီးနှစ်ချက်ထိုးမယ်မပြီးသေးတဲ့ပွင့်မှာတစ်ခါလာချိတ်မယ်ဖွင့်ပြီးနှစ်ခါထိုးမယ်ပြီးနေတဲ့ပွင့်မှာနောက်တစ်ပေါက်မှာတစ်ခါပြန်တွားချိတ်မယ်ဖွင့်ပြီးနှစ်ချက်ထိုးပြီးတော့ပြီးနေတဲ့ပွင့်မှာတစ်ခါပြန်လာချိတ်မယ်တပောက်မှာတစ်ခါတစ်ခါချိတ်သွားတာเนาะဒါမျိုးဖြစ်သွားမယ်ဒါမျိုးဖြစ်သွားပြီးလို့ထောက်ကိုရောက်ပြီးဆိုရင်ဖွင့်မြီး5ခါထိုးမယ်ပြီးရင်ဒီမှာထောက်မှာကြာတော့5ခါเนาะတိုင်တူနဲ့ဝင်ချိတ်မယ်ဖွင့်မြီး5ခါထိုးမယ်ပြီးရင်မပြီးသေးတဲ့ပွင့်မှာပုံမှန်တိုင်းလာချိတ်မယ်ဒါဆိုရင်ဆွေမြတို့ရဲ့ပန်းပွင့်လေးကဒီလိုပုံစံဖြစ်သွားမယ်เนาะဆက်လိုက်ပြီဒါမျိုးဖြစ်သွားမယ်ဒီမပြီးသေးတဲ့ပွင့်ကိုကြတော့ပြီးအောင်ပုံမှန်တိုင်းပြီးအောင်ထိုးသွားပါเนาะဒါဆိုရင်ဒါတမျက်နှာဆက်နေတမျက်နှာဆက်နေပြီးသွားပြီတကယ်လို့ဆွေမြတို့ကနှစ်မျက်နှာဆက်မယ်ဆိုရင်ဒါကြတော့ကိုလိုချင်တဲ့ပုံစံတိုင်းထိုးပါเนาะဆွေမြတ်ကတော့တပွင့်နှစ်ပွင့်သုံးပွင့်လေးပွင့်၄ပွင့်တန်းထိုးမလို့၄ပွင့်ဆက်ထားတဲ့အနံတွက်အရှိအတူအားကြတော့ကိုနှစ်သက်သလိုထိုးလို့ရတယ်၄ပွင့်ဆက်ထားတယ်ပြီးရင်အပေါ်ကိုလည်း၄ပွင့်၄ပွင့်အဲ့လိုမျိုးဖြည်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 းဆက်သွားမှာပေါ့နော်တကယ်လို့ဆွေမျိုးတို့ကနှစ်မျက်နှာဆက်မယ်ဆိုရင်လည်းလွယ်လွယ်လေးပဲပုံမှန်တိုင်းထိုးပြီးတော့ဒီကနေဝင်ဆက်မယ်ဒီကနေဆက်ပြီးတော့ပုံမှန်တိုင်းဆက်လာမယ်ထောက်ကိုရောက်ပြီဆိုရင်ဒီထောက်မှာဒီလိုမျိုးအလဲတက်တဲ့အဘူးလေးမှာယူပေးပါနော်ဒီလိုမျိုးဝင်မယူဘဲနဲ့ဒီလိုမျိုးအလဲကျတဲ့နေရာမျိုးမှာချိတ်ပြီးတော့ဒီဘက်ကိုပြန်ဆက်မယ်အဲ့လိုပုံစံတိုင်းပဲဆက်သွားလို့ရှိရင်ဆွေမျိုးတို့ရဲ့ပန်းဖွင့်ဆက်တဲ့ပဝါလေးကပြီးသွားပြီပေါ့နော်ပြီးရင်အမီလေးတွေထည့်မယ်အနားလေးတွေကွမယ်အဲ့လိုပုံစံမျိုးနော်အဲ့ဆိုဆွေမျိုးမဆက်ပြတော့ဘူးနော်ဆက်တာကျတော့ဒီလိုပုံစံပဲအလဲမှာကျတော့ဖွင့်ပြီး2နဲ့ဆက်တယ်ဒီထောက်ကိုမှဆိုရင်ဖွင့်ပြီး5နဲ့ဆက်တယ်เนาะဆက်တဲ့ချိန်မှာမရှင်းမှဆိုလို့ဒီနှစ်မျက်နှာဆက်တဲ့ချိန်မှာဆိုရင်ဒီနေရာနေချီဝင်ချိတ်ပြီးတော့ပုံမှန်တိုင်းဆက်လာမယ်ဒီနားမှာဆိုဖွင့်ပြီး2နဲ့ဆက်ပြီးတော့ဒီထောက်ကိုရောက်ပြီးဆိုရင်ဖွင့်ပြီး5နဲ့ဒီအလက်တက်တဲ့နေရာလေးမှာယူမယ်ပြီးရင်ဒီဘက်ကိုဆက်မယ်เนาะအဲ့လိုမျိုးဆက်ပါမယ်โอเคဒါဆိုရင်ဆက်သွားကြပါနော်ပဝါပြီးတဲ့အထိโอเคเนาะဒီမှာဆွေမြတို့ပဝါကိုလိုချင်တဲ့လောက်အရှိထိုးပြီးသွားပြီဆိုရင်ပေါ့နော်ဆွေမြကတော့ဒီလိုမျိုးအရှိကို15ပွင့်ယူထားတယ်နော်အ
အနံကတော့လေးပွင့်ယူထားတယ်ထိုးပြီးသွားပြီဆိုရင်ဆွေမျိုးတို့အနားလေးတွေလုံမယ်ဒီလိုအနားလေးတွေတတ်မယ်အနားကတော့ကိုယ်တတ်ချင်တဲ့ပုံစံတတ်လို့ရတယ်နော်ပြီးအမီးလေးတွေလည်းထည့်လိုက်မယ်ပေါ့နော်ပြီးလို့ရှိရင်အနားတတ်မယ်ဒီမှာနားတတ်တဲ့နားတတ်နီလေးပြပေးမယ်နော်ဆွေမျိုးတတ်ထားတဲ့နားတတ်နီလေးပထမဆုံးမီးတွေဘာတွေထက်ပြီးစီးညီးသွားပြီဆိုရင်ဆွေမျိုးတို့တနေရာရာမှာခြီစောက်ကိုဝင်ချိတ်မယ်နော်ခြီစောက်ကိုဝင်ချိတ်ပြီးပြီဆိုရင်ဖွံ့မီးငါးခါထိုးမယ်1 2 3 4 5ဖွံ့မီးငါးခါထိုးပြီးပြီဆိုရင်ဆွေမျိုးတို့အမှားနှစ်ခါရင်ပြီးတော့ဒီဝေးဝေးလေးသယူပေးပါနော်ဝေးဝေးလေးယူရှင်လဲယူဒီလိုမျိုးနီးနီးလေးယူပုံသင်နေမရှိဘူးဆွမြကတော့ဒီလိုမျိုးပေါက်လေးထဲမှာထည့်ယူတယ်နှစ်ရစ်တင်တိုင်ကိုနှစ်ချက်ဖြုတ်ပြီးဒီလိုသိမ်းထားမယ်ပြီးရင်ဒီပေါက်ထဲမှာပဲနောက်ထပ်နှစ်ရစ်တင်တိုင်ကိုနှစ်ချက်ဖြုတ်ပြီးတစ်ခါသိမ်းမယ်ဒီပေါက်ထဲမှာပဲနောက်ထပ်နှစ်ရစ်တင်တိုင်ကိုတစ်ခါဖြုတ်နှစ်ခါဖြုတ်ပြီးရင်အဲ့ထဲမှာဒီလိုမျိုး၄ခုရှိနေပြီဆိုရင်အကုန်လုံးဖြုတ်မယ်ပြီးရင်ဖွံ့မီး၅ချက်ချမယ်ပြီးလို့ရှိရင်ဒီပေါက်ထဲမှာပဲနှစ်ရစ်တင်တိုင်ကိုစုပြီးတော့ချွတ်မယ်နော်ပြီးရင်အကုန်လုံးဖြုတ်မယ်နှစ်ခုရပြီပြီးရင်ဖွံ့မီး၅ချက်ချမယ်ပြီးရင်ဒီမှာနှစ်ရစ်တင်တိုင်ကိုစုချော့မယ်ဒါမျိုးเนาะပြီးရင်အကုန်လုံးဖြုတ်မယ်ဒီလိုပုံစံမျိုးဖွံ့မီး၅ချက်၅ချက်ချာပြီး၃ခုရသွားပြီဆိုရင်ဖွံ့မီး၅ခါပြီးရင်ဒီမှာโอ้มะล้ำมะกั้นป้อเนาะปုံเตนี้ไม่ရှိဘူးဒီလိုမျိုးချိတ်လိုက်မယ်တိုင်တူလေးနဲ့ဒါဆိုရင်အနားလေးอ่ะဒီပုံစံလေးရမယ်เนาะပြီးရင်နောက်ထပ်တစ်ခုကိုလည်းပဲဖွံ့မီး၅ခါထိုးမယ်ပြီးလို့ရှိရင်အမှား၂ခါယင့်ပြီးတော့ဒီအပေါက်လေးထဲမှာယူပေးမယ်เนาะဖွံ့မီးဆိုလည်းဖွံ့မီးရဲ့ပေါက်လေးပေါ့မလှမ်းမကန်းလေးမှာချိန်ဆပြီးယူပေးပါပုံเตนี้ไม่ရှိဘူးဒီတိုင်းပဲနှစ်ရစ်တင်တိုင်ကိုတပေါက်ထဲမှာ၃ခါထည့်ပြီးတော့ချော့မယ်နော်ပြီးရင်ဖွံ့မီး၅ခါချားမယ်ပြီးရင်ဒီပေါက်ထဲမှာ1အဲ့လိုမျိုးပဲနော်လွယ်လွယ်လေးပဲပေါက်တစ်ပေါက်ထဲမှာထည့်လဲရတယ်တပေါက်မှာကလေးနဲ့၃ပေါက်ထည့်လဲရတယ်เนาะအဲ့ဒီမှာ၄ခုရှိနေပြီဆိုအကုန်ဖြုတ်မယ်ပြီးရင်နောက်ထပ်ဖွံ့မီး၅ချက်ချပြီးရင်ဒီသူ့ရဲ့နဘေးကပေါက်လေးမှလည်းရတယ်တခါပြန်စုချော့မယ်နှစ်ရစ်တင်တိုင်ကိုနရည်တင်တိုင်၃တိုင်ကိုစုချော့ပြီးမှတခါတည်းဖြုတ်မယ်နော်ပြီးရင်ဖွံ့မီး၅ချက်ဒီပုံလေးပြီးရင်တနေရာရာမှာချိတ်လိုက်မယ်ဒီပုံစံနဲ့ပဲဆွေမျိုးတို့လုတ်သွားမယ်ပေါ့နော်ဒါမျိုးလေးโอเคဒါဆိုရင်ဆွေမျိုးတို့ရဲ့ပဝါလေးကအနားလေးလက်ထက်မယ်လိုချင်တဲ့ပုံစံလေးလည်းရသွားပြီဆိုရင်ဒီပဝါလေးပြီးပြီเนาะโอเคဒါဆိုရင်ဒီပဝါထုံးနည်းလေးကိုဒီမှာပဲအဆုံးသတ်လိုက်ပါမယ်เนาะအားလုံးအဆင်ပြေကြပါစေရှင်